လာအော်ပါကိုထူးလည်းမပြန်သေးဘူးဗျာနော်ကိုထူးလည်းမပြန်သေးဘူးဟုတ်တယ်ဗျမန်လေးမှာတဲဝဲရှိပါတယ်ကျောင်းတိုက်မျိုးလေးမှန်လေးနဲ့3-3လို့ကြားတယ်ဗျာနော်ဘုဒ္ဓတည်သွားပြီဗျာအမောလည်းမြိုင်မှာပါလာအောပါပဲလာပါဟေးဟာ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 လာပါဟေးဟူးဆုံးပြီးပါလာအောပါဟိုဘက်ကိုသွေးပူကျင့်ပေးနေတဲ့အတိုင်းဝမ်လပါမရပါဘူးယာမရပါဘူးယာယာယူပါဟေးဝါယာวันละบ่าย้ายบ่าเฮ้ย้ายบ่าโลโลตะวะเฮ้ย้ายบ่าดูละบ่าเอาๆเลยไปเอาๆๆครလက်တူပါဒါယူပါဟေးစင်ကြီးပွဲဒီပွဲပြီးမှာပါမပြောတတ်သေးဘူးကွေးနော်ကျွန်တော်တို့က3-3ပဲကြားထားသေးတယ်ဗျာနော်လိမ့်နဲ့မန်းသားရင်းနဲ့လက်တူပါတက်ကလာကဘုကြောက်တယ်မလာပါနဲ့ကွာလာယူပါဟေးလူလက်ပါလာယူပါဟေးတူပါကွာဟာဘာလို့ဒီကမကြီးပါလားဟာတူပါဟာတူပါဟောင်းလိုက်ရေးရေးဟေးတူလာโอเคป่ะเดี๋ยวๆจิ๊บๆจิ๊บได้ดีแน่นะมันจะต้องดอกป่ะนะแม่แม่เนี่ยเปลี่ยนพ้าไปแล้วไม่รู้ชุบยีนะดิกูชุบยีนะแล้วแม่แม่เปลี่ยนพ้าไปแล้วเฮ้ยบลูบลูบลูเอ้ยอ๋อเนี่ยเปียตีอ่ะ
đi. Nếu bạn nhà cũng phải là xí bây giờ nhé này nhà. Nếu bạn nhà lên thì. Ui bà đấy. Sao chỉ là bãi khu này rồi mà thú này nó. Tu là bà? Three left chết toa vậy nó. Cái chỉ đua giá bị gua chạy không bị vậy nó. Hoặc là mày bắt gặp ấy. Toa như vậy. Lát truy vào. Let three chi ông mày biết nó thì mà lại này à bôi thấp chết đấy, sâu chi ở trong đấy mà nó, three là bao? Là truy bá. Một lần này mà mũ thì còn này phải nó. One truy bá. Con này cô. Bao tên nhiều thật mà thủ đáo ra. Tôi thì nó gặp mà tôi gặp con đi bác gặp dọa bác gặp chậu chìa. Cô dọa nằm ở đâu cho nó mê đi các bạn. Bibi. Tam Bibi. Cô qua má. Ai đi đâu gặp nhà nói vậy nó, nhà ông bố phụ bà mày đi bố phụ bà đấy, mày đi mà yên khăm mày nó, mày đi nạp quẹt.
မနေ့ပြန်ပွဲကမပြောတတ်သေးပါว่ามาဟုတ်တယ်ဗျာเนาะလိမ့်နဲ့မျိုးလေးတို့နဲ့ရှိတယ်အာဖင်လေးနာကွာဟုတ်တယ်ဗျာ39ခုမှာလည်းပွဲတွေပြန်ဖြစ်နေပါပြီဟုတ်တယ်ဆိုတာစကားတာတော့ပြည့်ပြည့်ပြန်ပြန်ကျင့်ပါနော်ချင်းအဲ့ဒါအမှန်ပေါ်လာတယ်ကျော်တယ်ငွေချီဝင်နေတာဟေးဝါဝါ5ဝါမှာအဲ့ဒါအမှန်ပေါ်လာဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဟေးစစ်ဝမ်းမှာဟာသူကလုံးပြေးတာကြီးသူကသူကကြီးညသူကဟာဒီဘောလီဘိုင်းသူကဟာမောင်မောင်လာဟုတ်ပါဘူးတိုင်းတက်ကူတို့ရေးတာလို့စိတ်ကြီးလို့တွေ့ရတာတွေ့ပြီးအောင်မဆုံးမဲ့လားလေဒီဘွဲတော့ရဒီဘွဲတွေပါကွာမင်းဒီဘွဲရဲ့စောက်ပြီနေ့တော့ဘွဲတော့ရုံးဝဲတူတာဟောကကိုကျုပ်ကြီးကိုထားပြန်ဖို့လားမင်းကျွန်တော်မန်လေးမသွားဘူးရန်ကုန်ပွဲမှာပဲလွှင့်တော့မယ်ကျွန်တော်မော်လမြိုင်မှာလည်းဒီမှာလိုင်းသားရပွဲတွေကောင်းတော့ကျွန်တော်ဒီမှာပဲနေလိုက်တော့မယ်နော်ဟုတ်ပြီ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 ဝမ်းစစ်ပါဟုတ်တယ်ဗျလိုင်သာနဲ့တဲဝဲရှိသေးတယ်ဗျာနော်တနင်းကလေးနေပါအဖိုင်နိုင်ပဲလားမင်းတို့ပွဲအဖိုင်နိုင်တည်ဘူးပါပဲဟုတ်ပါအဖိုင်နိုင်မကြည့်ဝဲဘယ်တော့မှမကြည့်ရပွဲနဘွေးပြလို့နိုင်ပါပဲရှင်းတင်းနေရနဘွေးပြလို့နိုင်ပါပဲဒီဒီကြီးရဆော့လာမင်းဒီအဲ့ဒါ
ဟုတ်တယ်ဗျာနော်တဲပွဲကဒီပွဲပြီးမှာပါလူစစ်ပါဟုတ်တယ်ဗျာနော်လေးပွဲကစားမှာပါပဲတဲပွဲကိုမေးရလဲဗျကတ်ကြီးတို့တဲပွဲကလွတ်ပါလေပြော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 ပဲပြောတဲပွဲကမင်းတို့ကចောင်းသားဘယ်လီကရုံးလေးចောင်းသားဘယ်လီအဲចောင်းသားဘယ်လီကရုံးလေးပါလို့ကိုအောင်တန်းထိုက်ဆိုစင်ကြီးမပြန်သေးဘူးဗျနော်နောက်တစ်ပတ်ဒီပွဲတွေကကောင်းတာရပါပြီဗျာโอเคเลยฮะเฮ้ยโคตรโคตรอ่ะเช็คได้ไงครับเฮ้ย2ตัวมาปัวปอกโอ้กูซ้ายอยู่ไม่เห็นไล่โลเปียไล่ตาเนี่ยตะนิ้งก็หลุดดีป่ะเฮ้ยดูป่ะเสร็จดูป่ะไลน์ดาเนี่ยตะนิ้งกันหน่อยเปียยาลูกบายาลูกบาเฮ้ยสิบป่ะกูมูลีอ่ะนาวเนาะนี่ไดแล้วมีนี่แล้วท้ายนี่ไลน์ไม่เตะอูล่ะสรเอาท้ายนี่นี่ก็ကိုင်းစကားပြောနေလို့ပြစ်ကြတယ်ဗျာเนาะကျွန်တော်တော့မပြောတတ်ပါဘူးယာလီပါကြားတယ်အဲ့လိုလဲကြားနေတယ်ဗျာเนาะ
7 2 ba แน่ดอดาหมูกุยโมดิดอกช่อยวนเนี่ยอะกูแลโมตลอดเต้เนิดาเออป๊อกได้ไล่เมปูยอถ้าดูป๊อกนี่ดิฮะป๊อกได้ไล่เข้ามาดูเฮ้ยเดี๋ยวๆเดี๋ยวๆเอ้ยวะกะโอ47มามาเต้คู่มันนี่ก้องเปี่ยวตาดาประมาอุดมป่วยเลยเนาะอ่าจ้องที่บาลุ่นแล่นทุบดาเลยทาลุโอ้7มาแกน่ะเลยไล่แกนี่แล้วเฮ้ยเอาเลยพูดๆๆๆเฮ้ยชุบจี้เนาะคงเนี่ยลิดตัวละโอ้7มา5 7ဖြစ်သွားပြီเนาะချုပ်ကြီးစားပဲတလုံးပေါက်သွားတယ်ဟုတ်တယ်ပတ်တန်တို့ပွဲတွေလည်းကောင်းနေတယ်ဗျာเนาะရန်ကုန်မှာဒီဘက်တည်းဟာလာ77มาตําไปกว่าတော့ဗျာเนาะโอ้บักตีฮาเนี่ยสั่นนี่เนี่ยบา
那臭鸡毛子，叫那破袋吧，啊，叫那那个臭鸡破袋吧。我里面走不动。别打了多少个呢？
Let's go. Là bas. Seba. Hold on.
hey, hold on. Okay, ba. Quay. Hey, ba. Hey, boy, ma. ပါပါ ਯੋ ਨਾ ਚਲੋ 15 ਮਿੰਟ 9 ਮਿੰਟ ਤੇ ਆਰੋ ਅਨਾਇਆ ਸੀ ਤੋ ਬਾਰੇ